အခုကျွန်တော် Windows 10 keyboard shortcut တွေကိုပြောပြပေးမှာဖြစ်ပါတယ်အခုအဲ့ပုံလေးကိုဒီဘက် Windows တွေကို cap လုပ်ထည့်ပါမယ်အဲ့တော့ Ctrl 8ကိုနှိပ်ပါမယ် copy မဟုတ်ပါဘူး Ctrl 8ကိုနှိပ်ပြီးတော့ဒီဘက်Windows လေးမှာ cursor ချပြီးတော့ Ctrl V ကိုနှိပ်လိုက် cap ပါပဲ Ctrl C ဆိုလို့ရှိရင် copy ကူးတာပါ Ctrl C ကိုနှိပ်ပြီးတော့ဒီဘက်မှာ Ctrl V ကိုနှိပ်လိုက်လို့ဆိုလို့ရှိရင် copy ကူးတာဖြစ်သွားပါပြီခုနက copy ပြလိုက်တာကိုမလုပ်တော့ဘူးဆိုလို့ရှိရင် Ctrl Z နှိပ်လိုက်ပါအဲ့ဒါ undo ပါ Alt F ကိုနှိပ်လိုက်ရင် active ဖြစ်နေတဲ့ window ပိတ်သွားပါမယ်Alt နဲ့ tab ကိုတွဲနှိပ်ပြီးကိုဖွင့်ရင်တဲ့ window ကို tab နှိပ်ပြီးတော့ဖွင့်လို့ရပါတယ်file name ပြောင်းရင် function key F2 ကိုနှိပ်ပြီးတော့ file name ပြောင်းလို့ရပါတယ် file explorer ထဲမှာ file တွေကိုရှာမယ်ဆိုလို့ရှိရင် function key F3 ကိုနှိပ်ပြီး file တွေရှာလို့ရပါတယ် function key F4 ကိုနှိပ်လိုက်ရင် file explorer မှာရှိတဲ့ address bar list ကိုပြပေးပါမှာကိုယ့်ကိုရိုက်ထည့်ပြီးတော့လည်းရှာနိုင်ပါတယ်function key F10 ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် edit application နဲ့ menu bar ကို activate လုပ်လိုက်မှာဖြစ်ပါတယ် function key F10 V လို့ရှိရင် preview ဖြောက်မှာဆိုရင် P ကိုနှိပ်ပါ navigation ကိုပုံမှန်ဖွင့်မှာဆိုရင် N ကိုနှိပ်ပါအခု N ကိုနှိပ်လိုက်ပါ navigation pane နဲ့ပြောင်းသွားပါတယ်ပြန်ခုနတိုင်းပြန်နှိပ်ပါမယ် function key F10 ပြီးရင် view ကိုသွားမှာဆိုတော့ V ပြီးလို့ရှိရင် P ပါအဲဒါ preview ပြောင်းသွားပါမယ်အကုန်လုံးကို select မှတ်မယ်ဆိုရင် Ctrl 8နှိပ်လိုက်ပါအုပ်စုဖွဲ့ပြီး select မှတ်မယ်ဆိုလို့ရှိရင် Shift နဲ့ Arrow key ကိုတွဲပြီးသုံးပါ file တွေကိုရွေးပြီးတော့ select မှတ်မယ်ဆိုလို့ရှိရင် Ctrl နဲ့ Arrow key ကိုတွဲပြီးသုံးပါကို select မှတ်ရှင်တဲ့ file ရောက်လို့ရှိရင် space bar နှိပ်ပါအဲ့တော့ Ctrl ရဲ့ Arrow key ရဲ့ space bar ရဲ့သုံးခုတွဲသုံးရပါမယ်ကို select မှတ်ထားတဲ့ file တွေရဲ့ property ကိုကြည့်ချင်ရင် Altr နဲ့ Enter ကိုတွဲပြီးနှိပ်လိုက်ပါ screenshot ရိုက်မယ်ဆိုရင် print screen ကိုနှိပ်ပါ print screen ကိုနှိပ်လို့ screenshot ရိုက်လို့မရဘူးဆိုလို့ရှိရင်အောက်ကနီးလေးအတိုင်းသုံးကြည့်ပါCtrl နဲ့ Escape ကိုနှိပ်ပြီး Start menu ကိုခေါ်နိုင်ပါတယ် Ctrl နဲ့ Arrow key ကိုနှိပ်ပြီးတော့ Start menu ကို resize လုပ်လို့ရပါတယ်ကြိုက်နေတဲ့ရင် B303 ကို YouTube တွင် Subscribe လုပ်ထားပေးပါအပိုင်း2ကိုဆက်လက်တင်ပြပေးသွားပါမယ်